တဘာဝတိုင်းတိကျလာပါတဲ့ညက်ခုံလေးတစ်စုံကိုပိုင်ဆိုင်ကြပါသလားဘယ်လာရဲ့1 minute buffer eyebrow ရှိရဲ့နော်လွယ်လွယ်နဲ့မြန်မြန်ဆွဲနိုင်ရမယ်ဆွဲထားရင်တဏီကုံလည်းခံတယ်လေရေစုပ်ခံရမယ်ချွေးစုပ်ခံရမယ်ပြတ်မနေပြရဘူးလက်ဖက်စီပါတာကြောင့်အစီပြန်မှုကိုထိန်းသိမ်းပြီးညက်ခုံမွေးလေးတွေပါပို့ပြီးတတ်မှလာတာပေါ့တခါဆိုးရတာနဲ့တဏီကုံခံဘူးတဘာဝတိုင်းညက်ခုံမွေးလေးတွေနဲ့ခွဲခြားဖို့တော့တော်တော်ခက်သွားမှာနော်ဘယ်လာ 3D eyebrow မင်းသားကြီးစတာလုံးဟာမိမိကိုအတ္တမမှုကျွလွန်ခဲ့တယ်လို့အမျိုးသမီးတအူက28နှစ်ကျော်အကြာမှရဲတပ်ဖွဲ့ထံကိုတိုင်ကြားခဲ့တယ်လို့သိရပါဗျ။ပြီးခဲ့တဲ့1990ခုနှစ်တွေအတွင်းကမိမိကိုအတ္တမမှုကျွလွန်ခဲ့တယ်ဆိုပြီးမင်းသားကြီးစတာလုံးကိုအမျိုးသမီးတအူကစန်တာမိုနီကာရဲတပ်ဖွဲ့ထံသတင်းပေးပို့မှုတွေပြုလုပ်ထားတယ်လို့ဥပဒေရေးရာနယ်ပယ်အတွင်းသတင်းတရက်ကိုကိုးကားပြီးကြော်ကြားသူများသတင်းဝက်ဘ်ဆိုက်ကဒီဇင်ဘာလ20ရက်နေ့ကဖော်ပြခဲ့ပါဗျ။ရမ်မိုနဲ့ရော်ကီရုပ်ရှင်ဇာတ်ကားတွေနဲ့အောင်မြင်ကြော်ကြားခဲ့တဲ့မင်းသားကြီးဆီဗက်စတာစတာလုံးဟာ1990ပြည့်နှစ်တွေအတွင်းကအမျိုးသမီးတအူကိုအတ္တမမှုကျွလွန်ခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေကိုညင်းပယ်ခဲ့ပြီးဒါဟာလုံးချံပြောဆိုမှုတသက်ဖြစ်တယ်လို့ပြန်လည်ပြောဆိုခဲ့ပါတယ်။လွန်ခဲ့တဲ့28နှစ်လောက်ကအဲ့ဒီအတ္တမမှုဖြစ်ခဲ့တယ်ဆိုပြီးအမျိုးသမီးတအူကရဲဌာနကိုအကြောင်းကြားခဲ့ပါတယ်လို့စတာလုံးရဲ့ရှင်နေမာတင်စင်ကာကဒီဇင်ဘာလ21ရက်နေ့ကပြောဆိုခဲ့ပါတယ်။အဲ့ဒီဆွဲချက်တွေကိုကျွန်တော်အမှုတွေကတခုချင်းအတိအကျဖြည့်ရှင်းသွားမှာပါလို့စတာလုံးရဲ့ရှင်နေစင်ကာကပြည်ရင်းသတင်းမီဒီယာတွေကိုပေးပို့တဲ့အီးမေးလ်ထဲမှာပြောဆိုခဲ့ပါတယ်။အဲ့ဒီအမျိုးသမီးဟာရဲတပ်ဖွဲ့ကိုမမှန်မကန်သတင်းပေးတိုင်ကြားတယ်ဆိုတဲ့ကိစ္စကိုစတာလုံးကမှတ်တမ်းတစ်ခုပြုလုပ်ပြီးတည်တည်ချာချာပြန်လည်ဆွဲဆိုသွားမှာဖြစ်ပါတယ်လို့စင်ကာကပြောဆိုခဲ့ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလအတွင်းကရော်ကီရုပ်ရှင်ဇလန်နေကမင်းသားကြီးကိုတရားခံပြုလုပ်တိုင်ကြားထားတဲ့အမှုအပေါ်မိမိတို့စုံစမ်းစစ်ဆေးမှုတွေပြုလုပ်နေပါတယ်လို့ကယ်လီဖိုးနီးယားပြည်နယ်စိတ်ကမ်းမြို့ဖြစ်တဲ့စန်တာမိုနီကာရဲတပ်ဖွဲ့ကဒီဇင်ဘာလ21ရက်နေ့ကပြောဆိုခဲ့ပါတယ်။ကျွန်တော်တို့ဒီအမှုကိုစုံစမ်းစစ်ဆေးနေပါတယ်။အချက်အလက်တွေစုဆောင်းပြီးရင်ကျွန်တော်တို့တွေးရှိထားတာအလုံးကိုခရိုင်ရှိနေရုံကိုပေးပို့သွားပြီးအဲ့ဒီကနေဆက်လက်လှုပ်ဆောင်မှာဖြစ်ပါတယ်လို့စန်တာမိုနီကာရဲတပ်ဖွဲ့ရဲ့ပြောခွင့်ရပုဂ္ဂိုလ်ဆော့ရိုဒရီဂက်စ်ကရိုက်တာသတင်းဌာနကိုဖုန်းဆက်ပြောဆိုခဲ့ပါတယ်။ဒါပေမဲ့အမှုနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုတော့အဆိုပါပြောခွင့်ရပုဂ္ဂိုလ်ကပြောဆိုသွားခြင်းမရှိဘူးလို့ရိုက်တာသတင်းဌာနကရေးသားဖော်ပြခဲ့ပါတယ်။